အားလုံးမင်္ဂလာပါဒီနေ့တနင်္ဂနွေနေ့ကျွန်တော်ရဲ့ပေါ်စတယ်လိုင်းဝင်ပေးချက်ညပိုင်းလိုက်ရှုလေးစားပါပြီစီးပွားရေးလုပ်ငန်းလေးအကြောင်းပြောချင်တာပါစီးပွားရေးလုပ်ငန်းလေးကျွန်တော်တို့လုပ်ဖို့လိုအပ်တာပေါ့ တဖက်ကစီးပွားရေးလုပ်ငန်းတွေနဲ့သူတို့လုပ်နေသလိုပဲကျွန်တော်တို့ဒီတော်လိုင်းဘက်တော်သားပဲအဖက်ကလည်းပြောချင်တာကအန်ယူဂျီဘက်ကောစီးပွားရေးကုမ္ပဏီစီးပွားရေးလုပ်ငန်းတွေပြည်ပြင်းလုပ်ကြရင်ရောကျွန်တော်တို့အခွန်အရေးရမယ်အောင်မြင်မှုတွေရမယ်အကူအညီရမယ်ငွေလှည့်လို့ရမှာပေါ့အဲ့တော့အဲ့ဒါအကြောင်းအရာလေးကိုဆွေးနွေးကြပါလေ ဥမာစီးပွားရေးလုပ်ငန်းတွေနေတဲ့တကွာလုံးမှာရှိတည်တဲ့ဒါကိုကိုအားပေးနေတဲ့ကာဆမ်မာတွေရှိတယ်အဲ့ဒီကာဆမ်မာတွေကနေတစ်ဆင့် ဘက်တော်သားတွေလေစီးပွားရေးအစဉ်ပြေပြီးတော့အင်အားတောက်လာမယ်အဲ့ဒါမျိုးကိုစီးပွားရေးမော်ဒယ်မျိုးစုံဥပမာဖရန်ချိုင်းတွေဖွင့်ဝင်ပေးမယ်စီးပွားရေးလုပ်ငန်းတကူအောင်မြင်ပြီးတော့အဲ့ဒီအောင်မြင်မှုကနေအန်ဒော့စ်မန့်ဖြစ်ပြီးတကွာလုံးမှာဆိုင်ကွဲတွေလိုက်ဖွင့်ပြီးတော့ဖရန်ချိုင်းတွေဖွင့်နိုင်တဲ့အဆင့်ထိမီဒီယာဆိုရင်လည်းတကွာလုံးမှာထိမီဒီယာပေါက်ပြီးတော့ဖရန်ချိုင်းတွ
ားစင်ကြီးပေါ့ဟို Netflix ဆို Amazon Prime လို့မှာလို့လားစင်ကြီးပေးပြီးတော့ဒီ media ပေါ့တော်လိုင်းကြီး media တွေဒီကောဒါကျွန်တော်တို့လုံနိုင်တယ်ဥမာလားစင်ကြီး5ဒေါ်လာအဲ့ရနေမှာဒေါ်လိုင်းကြီးသတင်းတွေအကုန်လုံးဖျော်ဖြေမှုတွေအကုန်လုံးရုပ်ရှင်တွေအကုန်လုံးတို့ဒီမို့လဲတခြားဘူးသူတရရတွေအားလုံးကိုဟို Netflix လို့တူလို့မျိုးဒေါ်လိုင်းကြီးဘက်တော်သားများက subscription နဲ့လို့ရင်မှတစ်ကဘာလုံးမှာဖျော်ဖြေလုပ်ငန်းလေရုပ်ရှင်တွေလည်းဖြစ်မယ်ဒါခွင့်ပြုချက်တွေတော့ယူရမှာပေါ့နော်နောက်မှလေအဆိုတော်တွေတချင်းဆိုပြိုင်ပွဲတွေရှိမယ် shop series တွေရှိမယ်အပြီးတော့စီးပွားရေးအကြောင်းတွေပြောတာတွေရှိမယ်စီးပွားရေးဆိုင်တွေမှာကိုချင်းချင်းကြော်ညာကြတာတွေရှိမယ်ဒီကဘာလုံးမှာကိုပက်တော်သားတွေအားလုံးစီးပွားရေးဝိုင်းလောက်တာမျိုးတွေဖြစ်မယ်ဒါမျိုးတွေလုပ်ရင်ရောစီးပွားရေးမော်ဒယ်တွေအနေနဲ့လုပ်ကြရင်ရောမကောင်းပေဘူးလားဆိုတဲ့အိုင်ဒီယာလေးကိုချပြတာပါအွန်လိုင်းဈေးရောင်းတာလည်းဖြစ်မှာပေါ့ဗျာနော်ဟုတ်လားအွန်လိုင်းကနေပြီးတော့ဒီ channel ကနေပြီးတော့တော်လိုက်ရွေးသေးရောက်မှာပေါ့အွန်လိုင်းကနေဒါပေမဲ့လက်တွေ့ပြုံးနေတဲ့ပစ္စည်းတွေမှာဈေးပေါ်ပေါ်ရတဲ့ပစ္စည်းတွေဥမာဒီတယ်လီဖုန်းတစ်လုံးကိုဒေါ်လာ20နဲ့ဒေါ်လာ50နဲ့ဗတ်ဒီနိုင်ငံတွေမှာလိုက်ဝယ်ပြီးတော့ model တွေရောင်းတာမျိုးပေါ့အဲ့မှာအကျိုးမြတ်နေနဲ့ဒီကိုယ့်ရဲ့ page ကိုသုံးဆွဲကဖဲစကားဖဲသမားစကားနဲ့ပြောရင်တော့ဖဲတိုင်လုပ်တဲ့အတွက်အိမ်ကိုအိမ်ရှင်ကိုအောက်ပေးသလိုပေါ့ဒါစီးပွားရေးသဘောနဲ့ပြောရင်တော့သက်ဆိုင်ရာ endorse လုပ်ထားတဲ့လူတွေကိုတော့ဒါအကောက်ပေးတာ။အဲ့လိုမျိုးနဲ့ကို့မှာရှိတဲ့ထောက်ခံနေတဲ့ဒီ customer ကတစ်စစ် subscription တွေလုပ်ပေးခြင်းအဖြစ်ပြောပြမှုလည်းရမယ်။ဟိုတနေရာတဲမှာလည်းသတင်းအစုံလည်းသိရမယ်။အခုဆိုရင်ကျွန်တော်တို့ကသတင်းတွေကဟိုမှာဖွင့်ကြည့်လိုက်ကျွန်တော်ကဟိုမှာဖွင့်လိုက်သူတို့ကဟိုမှာဖွင့်လိုက်ဘူးလူပြောတာအဲ့ဒါလေးကိုတနေရာတဲမှာအစုံလေးလုပ်ထားပြီးတော့စီးပွားရေးဆက်ဆံ media channel တွေတီထောင်ကြရင်ရောစေမပြေဘူးလားအဲ့မှာ online ဈေးရောင်းတာလည်းဖြစ်မယ်ရုပ်ရှင်လည်းတင်မယ်ဒေါ်လာကြီးလည်းတင်မယ်ပုံမှန်ရုပ်ရှင်အချစ်ဇလန်တွေလည်းတင်မယ်ကလေးတွေရဲ့ဒီ hip hop အဆိုတော်တချင်းတွေလည်းဖြိုမယ်ဟိုတီထွင်တဲ့ကလေးတွေအကပြိုင်ပွဲတွေလုပ်တာလည်းရှိမယ်တယောက်တယောက်အမျိုးဆုံး Netflix မှာလုပ်တယ်လို့ Amazon မှာလုပ်တယ်လို့အတော့တကဘာလုံးမှာကျွန်တော်တို့အပိနေတဲ့ပြိတ္တကမြန်မာစကားပြောတန်းနေကြည့်ရှိတယ်လို့
အဲ့လိုမျိုးစီးပွားရေးစီးပွားရေးပေါ့စင်ကလည်းကောင်းပါတယ်စင်ကလည်းစင်ကအနေနဲ့ဒါနိုင်ငံခြားကုမ္ပဏီတစ်ခုနဲ့လား network ကိုယူပြီးတော့ထုတ်ရောင်းတာပေါ့ဥမာအမေရိကမှာမြန်မာတသိန်းရှိတယ်ဆိုပါဆိုတသန်းရှိတယ်ဆိုပါဆိုအဲ့တော့အဲ့ဒီ energy စင်ကသဘောမျိုးထုတ်ပြီးတော့ဒါ energy adopts မှလာစင်ကအဲ့ဒီစင်ကကိုပဲပြောင်းသုံးတာလေကစားမှရှိတယ်ဥမာယိုဒီယာမှာမြန်မာ5သန်းရှိတယ် energy စင်ကယိုဒီယာကုမ္ပဏီတစ်ခုနဲ့ဒါလုံနိုင်တဲ့လူပေါ့ energy က endorsement ပဲလုပ်ရမယ်စီးပွားရေး business proposal တွေလုပ်ရမယ် energy နဲ့ညှိနှိုင်းမယ်ပြီးတော့ okay တယ်ဆိုရင်လုပ်တော့ပဲအကျိုးမြတ်ကွဲမယ်ပြီးတော့ energy ကကစားမှတွေကို endorsement လုပ်ပဲဒါသည် energy ဒေါ်လာရေးအတွက်စီးပွားရေးလုပ်နေတယ်ဟိုဘက်လည်းပုတ်ကလေးကဘာသောပုတ်ကလေးကစီးပွားရေးဖြစ်တဲ့အတွက်ကျွန်တော်တို့ဒီအရေးရှိတဲ့မူကြီးစနစ်ကိုသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီစီးပွားရေးကတော့သူရဲ့ creator နဲ့ creator တွေ့ဖွဲ့မှုကိုလည်းပေးရမယ်။ကိုကထိုက်တဲ့အချိုးမြတ်ကိုအစိုးရအနေနဲ့ယူမယ်။ဒါပေမဲ့ तू ကတော့ endorsement လုပ်မှာဒါသူ့ channel ။အဲဒါဆိုရင်ယူရီးယားမှာအဲ့ဒီမျိုးစင်ကတ်ကိုယူရီးယားစင်ကတ်ကုမ္ပဏီကနေပြီးတော့လက်ခွဲယူပြီးတော့ကျွန်တော်ဒီ UK နိုင်ငံမှာအများကြီးပဲတော်တော်ကုမ္ပဏီသေးသေးလေးတွေတကယ် main စင်ကတ်ကုမ္ပဏီကနေပြီးတော့ main telecom ကုမ္ပဏီကနေအခွဲယူပြီးတော့ customer 9000တသိန်းလို့လှုပ်ရှားနေလူတွေအများကြီးပဲ။ဒါမျိုးကိုပြောတာ။စင်ကတ်လည်းရတာပဲ။တယ်လီဖုန်းလည်းရတာပဲ။နောက်တော့လုံးချီတာလည်းရတာပဲငွေတို့ဟာအဲ့ရနေမြန်မာလူတွေအားလုံးပေါ့ဒီမှာဆိုရင်တော့ဗာလေဒီ PD လုံးနော်အရေးပေါ်ငွေလေးတို့လူတွေငွေထုတ်ချီတယ်ပြီးတော့လစာရတဲ့နေမှာပြန်ဆက်တယ်အဲ့ရနေအတူယူတယ်ဘန်လုံးငန်းစနေပေါ့အများကြီးမှအများကြီးဗျာပြီးမှတခါကိုထုတ်တဲ့ project ကိုရုပ်ပြီးတော့အပစ္စည်းတွေထုတ်ရအောင်မယ်ဥမာ store sign တွေဖွင့်မယ်အမမပြရလာတဲ့ပစ္စည်းတွေကိုတနေရာထဲမှာရောင်းချမယ်ဥပမာနော်တနေရာထဲမှာရောင်းချမယ်အဲရောင်းချတဲ့ခါကျရင်အဲ့ဒီမြို့မှာရှိတဲ့လူကအိဆိုင်ကိုပဲအားပေးမယ်မြုပ်သီးဆန်းကြက်သွန်းချင်ပေါင်းဘာညာကွီကွာပေါ့လက်ဖက်အဲ့ဒီမှာမတော်အားပေးမယ်အဲ့လိုမျိုး franchise အောင်မြင်သွားတယ်ဆိုရင်တကဘာလုံးကို supply လုပ်မယ် supply လုပ်ပြီးတကဘာလုံးမြို့တိုင်းမြို့တိုင်းမှာအဲ့ဒီဆိုင်ခွဲတွေလိုက်ဖွင့်မယ်ပါတီမှာတစ်ခုဖွင့်မယ်ဗျာနယူးယောက်မှာတစ်ခုဖွင့်မယ်ဗျာတက်ဆက်ဘယ်မှာဟူစတန်မှာတစ်ခုဖွင့်မယ်ဗျာဥပမာပြောတာနော်ပြီးတော့လန်ဒန်မှာတကူဖြစ်မယ်ဗျာမန်ချက်စတာမှာတကူဖြစ်မယ်ဗျာဘန်ကောက်မှာတကူဖြစ်မယ်ဗျာချင်းမိုင်မှာတကူဖြစ်မယ်ဗျာစင်ကူမှာတကူဖြစ်မယ်ဗျာကောလာလမ်ပူမှာတကူပီနန်မှာတကူဒါမျိုးပြောချင်တာဒါပေမဲ့အဲဒီဆိုင်မှာအားလုံးဒီကျွန်တော်တို့ကိုလိုကယ်မြန်မာပြည်သူတွေစားသုံးတဲ့အစားအသောက်အကုန်ရောင်းမယ်အဝတ်အစားတွေအကုန်ရောင်းမယ်ဒါမျိုးတွေအဲ့ဒါမျိုးတွေကို incentive ပါတယ်စီးပွားရေးမက်လုံးပါတယ်စီးပွားရေးလုပ်ငန်းတွေကိုပိုင်လို့ကြရင်မကောင်းဘူးလားဒါလေးတွေကိုဒီညနေအကြံပြအနေနဲ့တင်ပြပေးလိုက်ရပါတယ်အဲ့တော့ကျွန်တော်နိုင်ငံသူနိုင်ငံသားအားလုံးလည်းစီးပွားရေးသမားတွေဖြစ်တော်မယ်ကျွန်တော်တို့မှာအကျိုးမြတ်နှစ်ခုရှိတယ်တူးချင်းတူးချင်းတွေလည်းစီးပွားရေးလုပ်ငန်းရှင်ကြီးတွေဖြစ်တော်မယ်အောင်မြင်ရင်तू အောင်မြင်သလောက် तू တီထွင်နိုင် तू တင်ထွင်နိုင်သလောက် तू လက်တန်းကျော်တတိဖြစ်သွားသလို NUG လည်း तू ရသ तू तू ရသလောက်အခွင့်ရမယ်ပြောချင်တာက American Corporation Apple ကအောင်မြင်သလောက် Apple က billion နဲ့ချီမြတ်သလောက် American အစိုးရအခွင့်ရတာပေါ့ဥ Zuckerberg ကကဘာနဲ့ချီပြီးအောင်မြင်မှု billion တွေရသလောက် American အစိုးရအခွင့်ရတာပဲ Tesla company က Elon Musk ကအောင်မြင်သလောက် तू အခွင့်ရတာပဲအဲ့တော့ကို dollar ရေးဘက်တော်သားတွေလည်းစီးပွားရေးအင်အားတောက်သွားမယ်तू ဒီဘိုင်းအင်အားတောက်တယ်များ तू ရှာပေးရတဲ့ကိုလဲခွန်ရမယ်ကိုလဲအဲ့ထဲမှာအကျိုးမြတ်ပါရင်မှပါစင်းနဲ့အကျိုးမြတ်ပါမှာပေါ့ဟိုအမြတ်ထဲမှာကိုကကော်ပိုရေးရှင်းပုံစံနဲ့20ရာခိုင်နှုန်းအမြတ်ချင်ရမှာပေါ့ तू ကတော့80ယူ80ယူဥပမာပြောတာဒါတွေကညှိနှိုင်းယူပြီးတော့20လဲအမြတ်ရမယ်အခွန်လဲရမယ်စီးပွားရေးလုပ်ငန်းစုတွေတည်ထောင်ကြရင်မကောင်းမိဘူးလားမားကတ်ကကမ္ဘာလုံးဆိုင်ရာ market ပြီးမှအိန္ဒိယချင်းစင်ကာပူမလေးရှားယိုရီးယားကိုရီးယားဂျပန်အဲဒီနေရာတွေမှာတစ်ခုပစ္စည်းတွေအားလုံးကိုပြည်တွင်းကိုနှီးမျိုးစုံနဲ့ရောက်သွားမှာပေါ့ဖြစ်ပျော်ရေးလုပ်ငန်းရုပ်ရှင်လုပ်ငန်းဤပညာလုပ်ငန်းonline education လုပ်ငန်း
ဓာမျိုးတွေလက်တွေ့ဆက်ဆံ incentive ပါတဲ့မက်လုံးပါသော democracy open market ဒီဘဝရေးစနစ်ကိုအခုချိန်နေကစပြီးတော့လောက်ကြရင်ကောမကောင်းပေဘူးလားဆိုတဲ့ဆွေးနွေးကူးလေးနဲ့တင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်